爸，你又搞咩啦？你老登搞咩啊？老搞咩肉？阿达我唔识咯，再追上阿唔识咯。你妈耶！你打叉叉路呢？妈，打路呢嘞？叉叉，你妈叉叉？叉叉，妹妹啊，爸屁股，你路叉叉没有路呢？背你嘞哩！白娘们，大肚子上阿牛包呢？奶奶家是米阿姐，阿姨皮嘞，没偏奶牛，白菜奶牛，你妈奶奶那家吧 ？Nutrifier 哥，没打死我呢，到你家吧呗？来干咩喂？哎阿瑞 ，Nutrifier 到手哩。都讲过了，第一年都撇得了，都为啥呢？不等一样理他嘞？都发现蛮有大理他嘞，发现蛮大理他了。哎，你发现蛮样嘞？哎，到不老外面来说嘞，啊，送撇宝嘛，这个我确实也跟侬那个目的呢。八路来说了，第为什么讲看那个谁在表那段内呢？为什么讲人晓得保证在表那段内的路？不过嘞，慢慢加点为什么有未必少年没收入钱了？如果谁钱拿我们少，谁钱拿我们少，目的表多了不呢？阿龙撇到阿只家木路，就那阿龙生么讲撇米白嘞。OK 吧，说 AC 过来阿家了，我哎那个问题，我比较巧的，为啥我最近来我去，老多人来滴呀？最近来我们西宝。是啊。啊，最近我们西宝说了，第为什么来嘛？刚路来说了嘛，我刚买嘞，都瞄了他比第前嘛，第年嘛，第为什么我也没说嘞？好嘞，都买了阿只家木路，就最近来我们西宝喏。maybe the channel ပွဲတွေမှာဆိုလို့ရှိရင်တော့ဒီဝစ်ဆောင်နဲ့ပတ်သက်ပြီးသူစိတ်ကျင်တယ်မရှိကျင်တယ်ရှိမှာပေါ့နော်အဲမဲ့ international နဲ့ပွဲမှာအထူးစီမံထားတဲ့ဝစ်ဆောင်သားဝစ်တင်ပါတယ်တခုပဲသူတို့ပြောကျင်တာဒီနေရာနေပြီးတော့နော်လုတ်ပေးနိုင်ရင်လုတ်ပေးနိုင်တယ်ပြောမလုတ်ပေးနိုင်ဘူးဆိုရင်မလုတ်ပေးနိုင်တဲ့အရာကိုဖြစ်ဖြစ်သားသားပြောအဲလူဆိုတော့ခရီးစကားတစ်ခုနဲ့အလုပ်လုပ်တာလေမလုတ်ပေးနိုင်ဘူးဆိုလို့ရှိရင်လည်းသူတို့ရဲ့ evening gown ကိုကျွန်တော်တို့မိသားစုအနေနဲ့တစ်စုံမဟုတ်ကျွန်တော်၅စုံထည့်ပေးလိုက်လို့လည်းရတယ်အဲ့တို့ကလုတ်ပေးမယ်လို့ပြောပြီးတော့မှမလုတ်ပေးတာကျွန်တော်လက်မတက်နိုင်ဘူးပေါ့နော်လက်မခံပါဘူးတခုမှလက်မခံဘူးကျွန်တော်အစပိုင်းကလေးကပြောပြီးသွားပြီအဲပထမပိုင်းကျွန်တော်အထင်လွဲတာရှိတယ်ပေါ့နော်အဲအမှန်တရားဆိုတာဟိုကျွန်တော်ရုပ်ရှင်ကစကားလိုက်ပြောမှာနေရလိုက်အမှန်တရားရကြကြဖုံးတော့လို့မရဘူးအမှန်တရားရည်ရှိမှာပေါ်လာတာပဲပေါ့နော်အဲ့တော့တို့စကားတွေကိုမှန်လားမှားလားဆိုကျွန်တော်အစအဲ့ဒီတို့ရဲ့စကားတွေပုံမှာတော့မတုံးတက်တာတခုပဲကျွန်တော်ညမလေးသွားပြစ်ဖို့ပဲလိုတယ်ပြန်ပြစ်ဖို့ပဲလိုတယ်အပြန်တဲ့အခါမှာ organization ကအဲအပြည့်ဝ supporting မပေးတဲ့အတွက်ကြောင့်မလို့သူတို့သူ့ကိုအဲ top 5တို့အဲ winner တို့မပေးဘူးဆိုလို့ရှိရင်တော့ကျွန်တော်ညီမကိုနိုင်ငံတကာဆင်မြင့်မှာကျွန်တော်မြင်ရှင်တဲ့ဆန္ဒပြေသွားတယ်နောက်ပြီးတော့ရခိုင်ကိုစားပြုအနေနဲ့သူမြန်မာနိုင်ငံမှာစပြီးတော့ city ပွဲမှာအဲရခိုင်ကိုစားပြုအနေနဲ့စပြီးဝင်ပြိုင်တယ်ရခိုင် state ကနေပြိုင်တယ်ပြိုင်တော့ကြောင့်တမိုင်းဝင်ပေါ့နော်ရခိုင် state ကနေပြီးတော့ပြိုင်တယ်ဘာကြောင့်မို့ရခိုင် state ကနေပြိုင်လဲအဲရွယ်ချက်လေးအောင်မြင်သွားတယ်နိုင်ငံတကာမှာ miss တွေအကုန်လာကြတယ်တကယ်ဟိုလက်တင်အမေရိကနိုင်ငံကလူတွေကအစပေါ့နော်လာမိန်ကလေးတွေအစလာပြောင်းကြတဲ့အတွက်ကြောင့်မို့လို့အချိန်လဲရှိတဲ့အတွက်ကြောင့်မို့မြန်မာနိုင်ငံအကြောင်းရှင်းပြခွင့်ရသွားတယ်ဒီမိန်ကလေးတွေလည်းသူတို့နိုင်ငံမှာအတိုင်းအတာတစ်ခုရှိတဲ့ voice ပေါ့နော်အသံဖြစ်တဲ့အတွက်ကြောင့်မို့လို့မြန်မာနိုင်ငံမှာတကယ်ဖြစ်ပျက်နေတဲ့အခင်းကျင်းတွေနိုင်ငံတော်အခင်းကျင်းတွေနောက်အခုဖြစ်ပျက်နေတဲ့လူမျိုးရေးအခင်းကျင်းတွေတရားမဝင်လူဝင်မှုပြဿနာတွေဒါတွေကိုသူကရှင်းပြနိုင်တဲ့အတွက်ကြောင့်မို့လို့မြန်မာနိုင်ငံအတွက်ကိုတကယ်ကောင်းမွန်တဲ့ effort ပေါ့နော်စုရတဲ့ကိုပူတာကောင်းမွန်တဲ့ရလဒ်တခုရခဲ့တယ်လို့ကျွန်တော်မြင်ပါတယ်ဘောလုံးပွဲစကားနဲ့ပြောမှဆိုရင်တော့အိမ်ကွင်းနဲ့အဝေးကွင်းကွာတယ်လေကျွန်တော်အိမ်ကွင်းမှာပြန်လို့ရှိရင်တော့အားရှိတာပေါ့နော်ဘာဖြစ်လို့ဆိုတော့မြန်မာပြည်သက်ကကဘာမချေထဆိုလိုက်လို့ရှိရင်မဲဟာအားကျိုးမှန်တဲ့ခြေောက်နာရီလည်းမမူလက်နာရီလည်းမမူဘဲနောက်ဆုံးတော့ခြေပါကူပြန်သွင်းနိုင်တဲ့ပုံစံမျိုးပဲကိုယ့်ရဲ့မိခင် organization တခုကခေါင်းမိုးနဲ့တူတယ်နော်အဲခေါင်းမိုးနဲ့တူမိုးအုပ်ကာပေးတာခေါင်းမိုးနဲ့တူတယ် तू ကလိုက်ပြီးအားပေးလို့ရှိရင်တော့အားရတာပေါ့နော်အားရှိတာပေါ့နောက်ဆုံးဆွေးနွေးတိုင်ပင်မှုလေးကိုတော့အနီးကပ်ကလေးကိုပြီးရင်ပြီးလုပ်နိုင်မယ်ဆိုလို့ရှိရင်တော့မှာပဲဒါအားတက်သွားစီတာပေါ့နော်အခုက evening ကောင်းမပါလာခဲ့ဘူးလူပဲလာရဆိုရင်တော့မှာကျွန်တော်ကျင်းနေတယ်တကယ်ပြောဆိုလူပဲလာခဲ့လို့ရှိရင်တော့မှာပဲအဲဘယ်လိုလုပ်ကြမလဲအင်စီကတော့ပြန်ပွဲပြိုင်နေတာအဲ့တော့အကိုတို့ပဲအင်စီနဲ့အတင်းတော်မဲ့ဟာလေးကိုရှာပေးထားပါလားဆိုတော့နိုင်ပိုင်းချိန်ရမယ်ဆိုရင်တော့အကယ်၍ကျွန်တော်အမေနဲ့ကျွန်တော်ကအဲ့ဒီမှာရှိကြည့်ကျွန်တော်နိုင်ပိုင်းအတွင်းမှာကျွန်တော်ရအောင်အစင်အပြည့်ဆုံးပြအောင်ကျွန်တော်စီစဉ်ပေးမှာသူတို့ကတော့ professional ဆိုတဲ့စကားကိုတအားပြောတာပေါ့နော်အဲ့တော့ကျွန်တော်ကတခုပဲပြောမယ်ဘာမဆိုစိတ်ကောင်းလေးထားပြီးတော့လှုပ်လှုပ်ပါနော်စေတနာဆိုတာဘယ်သူတူတယောက်မဆိုအတွက်ကိုထိုက်တန်ပါတယ်နော်ဒါလေးပဲသူတို့ကျွန်တော်ပြောချင်ပါတယ်